ကြည့်မှပြောပြမှာပေါ့နော် character changes ကဇလန်တွေဖြစ်နေတဲ့အတွက်အစပြောပြလိုက်လို့ရှိရင်ဟိုအဆုံးအထိအားလုံးသိသွားလို့ရှိရင်ဘယ်လိုပြောမလဲဇက်အရာပြင်းမှုကောင်းသွားမှာဆိုလို့ပါကြည့်ပြီးတော့တကယ်ပဲမြန်တို့ရဲ့ acting ကိုဝေဖန်ပြီးတော့မှမြန်တို့ပြောနေတဲ့ character change တာ character change တယ်ဆိုတာကိုတကယ်လုံနိုင်ရလားဒီကောင်မလေးဆိုတာလေးကိုကြည့်ပြီးတော့ဝေဖန်စေချင်ပါတယ်ရှင့်မြန်တို့တော့မထိုးတာပါဘူးဒီလက်မောင်းနဲ့ဘယ်တော့ထိုးမလဲမနှောက်ပါဘူးလေဟုတ်ကဲ့မြန်တို့အရင်နေရပါတော့မြန်တို့ဒီလိုမျိုးတရုပ်ဆောင်အရှိမဗီဒီယိုကားတွေလည်းရိုက်ဖူးတယ်ရုပ်ရှင်ကားတွေလည်းရိုက်ဖူးတယ်အပိရပိတ်သက်တွေလည်းရှိပါတယ်အခုကဇလန်းတွေဖြစ်တဲ့အတွက်ပြီးတော့ခနက် plus ကို subscribe လုပ်ထားတဲ့သူတွေလည်းကြည့်ရမှာဖြစ်တဲ့အတွက်အရင်စိတ်လှုပ်ရှားနေတယ်အကောင်းဆုံးလည်းကြိုးစားတယ်ပြီးတော့ episode 6 episode ဆိုတော့လေအားလုံးပေါင်း9နာရီကျော်လောက်စာကြည့်ရမှာဆိုတော့လေမြန်တို့လည်းအရင်ကိုစိတ်လှုပ်ရှားနေတာပေါ့နော်ပြည်သက်တရားဝေဖန်မှုတွေလည်းလိုချင်တယ်နောက်ပြီးတော့ဒီအားနဲ့အစင်ပေါ်နောက်ပိုင်းလဲတရုပ်ဆောင်ပိုင်းနဲ့ပတ်သက်လာပြီးတော့မြန်တို့ပို့ပြီးခွင့်ရရလာပို့လဲမျှော်လင့်ပါရှင်ဟုတ်ကဲ့ဗီလင်ဇက်ရုပ်ရေမြန်တို့အဓိကတော့ပေါ့နော်အဲ့လိုမျိုးဗီလင်ဇက်ရုပ်ကြည့်လိုက်တဲ့အချိန်မှာမြန်တို့နဲ့ဗီလင်ဇက်ရုပ်နဲ့လိုက်တယ်ဆိုတဲ့အစားကဒါမြန်တို့တစ်ခုခုလောက်တာမှန်နေလို့ပို့လို့ပဲမြန်တို့မြင်တယ်ပေါ့နော်ဒီကောင်မလေးဒီဇက်ကောင်ကိုဇက်ရုပ်ကိုတေးသေးချာချာပုံဖော်နိုင်တဲ့အတွက်ဒီဇက်ရုပ်မျိုးနောက်ထပ်ထပ်ပြီးတော့producer အနေနဲ့ director အနေနဲ့ကိုယုံကြည်ရမယ်လို့ထင်လို့ဒီတယောက်ကိုဆက်ပြီးတော့ငှားရလို့ထင်ပါတယ်အဲ့ဒါအတွက်ကတော့မြန်တို့ကတော့ဘာမှတော့ဟိုမြန်တို့အတွက်ကတော့ဒါနောက်ထပ်လောက်ခွင့်ရမယ်ဆိုရှင်မြန်တို့ရွေးချယ်ခွင့်ရမယ်ဆိုရှင်တော့ရွေးချယ်ပြီးတော့လောက်တောင်းပြီးတော့ villain ဆိုတာကလည်းတကားဟိုဒီတကားနဲ့ဟိုမြန်တို့နဲ့အတွက်ဘာလို့မလဲ experience အများကြီးရသွားမှာမဟုတ်တင်ရန်စားရရသွားမှာမဟုတ်နောက်ထပ်လည်းဆက်လုပ်သွားလို့ရှင်လည်းတက်ပြီးတော့မြန်တို့တို့တင်ယူခွင့်နေရမယ်လို့ထင်ပါတယ်ရှင်ဒီမြန်တို့ဟိုဒီ character နဲ့မြန်တို့နဲ့ live ဖတ်တဲ့တယောက်ဆောင်နဲ့အပြစ်မ villain ဖြစ်တာမှမဟုတ်တာဒါဘာမှဟိုဘာမှတိတ်မကောင်းဖြစ်စရာမကြောင်းလည်းမရှိဘူးဘာမှဟိုဘယ်လိုမလဲမကောင်းတဲ့ဘက်ကလုံးဝမြင်စရာအကြောင်းမရှိဘူးဒါတိရစ္ဆာန်တာဒီကောင်မလေးပြပြနေဆိုတဲ့အတွက်ဒါမျိုးဆက်ငားတာပဲမြန်တို့ကအဲ့အတွက်ကတော့ဒါမြန်တို့အတွက်အနုပညာထက်ပြီးတော့မြန်တို့ပရိသတ်တွေကိုခြားပြခွင့်ရတယ်ဆိုရင်တော့မြန်တို့ကတော့ပျော်ပျော်ကြီးနဲ့လက်ခံပြီးရိုက်သွားမယ်ဒါမဲ့လည်းဘယ်လိုမလဲ character တစ်မျိုးတည်းကိုပဲကတ်ပြီးတော့ရိုက်မှာမဟုတ်ပဲနဲ့ဟိုဖက်ဖက်ကနေပြီးတော့မြန်တို့ကစတိုက်ရိုက်ထားတဲ့ဇလန်းနေအရှိပိုင်းမှာဆိုအများကြီး innocent character ပဲရိုက်လာတယ်အခုဆိုပြောင်းရိုက်ရတဲ့အတွက်မြန်တို့ပျော်တယ်အဲ့လိုပဲပေါ့နော်နောက်ပိုင်းမှာလည်းတခြားဘယ်လိုဇက်ကောင်မျိုးဖြစ်မြန်တို့ပေးတဲ့တာဝန်မြန်တို့အကောင်းဆုံးခြေပြန်လို့ကထမ်းဆောင်တော့မှာပါရှင်ဟုတ်ကဲ့ဒီမြန်မာနိုင်ငံမှာပဲပေါ့နော်ဒီခေါင်းဆောင်မင်းသမီးခေါင်းဆောင်မင်းသားဆိုပြီးတော့အဓိကကြီးထားပြီးတော့ရိုက်ကြတယ်ပေါ့နော်ဒါပေမဲ့မြန်တို့အနေနဲ့ကတော့အဲ့ဒါကအရေးကြီးလားမကြီးလားဆိုတာမြန်တို့တော့ကတော့အရေးမကြီးပါဖြစ်လို့လဲဆိုတော့ရှိပိုင်းမှာလည်းမြန်တို့ခေါင်းဆောင်မင်းသမီးနေရာရိုက်ထားပြူပါပြီပြီးတော့ character နဲ့ဒီဇက်အရာ character လိုအပ်တဲ့ character အနေအရရိုက်ပြူပါပြီဒီဇက်ဒီကားမှာဆိုလို့ရှိရင်လည်းခေါင်းဆောင်မင်းသမီးဒါပေမဲ့ level နေရာကနေပါထားရဲဆိုတော့ဇက်ပုံမှာပဲမူတည်ပါရှင်ဘလိုမျိုးပေါ့နော်ဒုတိယနေရာလားပထမနေရာလားအဲမြန်တို့ရဲ့ character ကဘလောက်တောင်မှဒီဇက်ကားမှာအထောက်ကူပြုသွားမလဲမြန်တို့ကြောင့်ဘလိုတွေပြောင်းသွားမလဲဘလို twist တွေဖြစ်သွားမလဲအဲ့ဒီဥစ္စာကိုမြန်တို့ကြည့်ပါရှင်ဟုတ်ကဲ့ရင်ခုန်နေပါတယ်ပထမအဆုံးချိန်ဗီလင်နေရာကနေတရုတ်ဆောင်တာဆိုပြပြမပြပြမှာပဲအရန်ကြောက်နေတာပါပြပြနေတာပါကြည့်ပြီးတော့လေမင်းမင်းနိုရာကျန်မင်းမျိုးလို့မဟုတ်ဘူးနိုရာကျန်ဒီကားထဲမှာတော်တော်လေးအမြင်ကပ်ဖို့ကောင်းတာပဲဒီကောင်မလေးမုန်းလိုက်တာဆိုရက်ဖြစ်သွားစေချင်တဲ့စိတ်တယ်မှာဖြစ်လို့လဲဆိုတော့အဲ့လိုမှသာလေမင်းတို့လုံနေတာမင်းတို့တရုတ်ဆောင်နေတာကမှန်တယ်လို့မင်းတို့ထင်ပါတယ်ရှင်အဓိကပေါ့နော်ဒီကိုလုံနေတဲ့အလုံးမှာအကောင်းဆုံးစူးစမ်းနေရင်တော့ဒါက comparing ဆိုတာလူရိုင်းရတော့ရှိမှာပဲလူဆိုရက်အမျိုးကအများရန် compare လုပ်ရတာကိုကြိုက်တယ်ဥပမာဆိုင်ဆိုင်သွားပြီဆိုရင်တော့မှဟာ chocolate ice cream ဆိုင်ကောင်းမလားvanilla ice cream ဆိုင်ကောင်းမလားဆိုတာရွေးချယ်မှုတွေရှင်ပြီးတော့စဉ်းစားမှုတွေဆိုတာရှိမှာပဲဒါလူတိုင်းမှာရှိပါတယ်အဲ့တော့beauty fashion လောကမှာအဖြစ်တရုပ်ဆောင်လောကမှာအဖြစ်မြန်တို့စူးစမ်းနေတာကိုမြန်တို့အားပေးရပိတ်သက်တွေရှိတယ်လို့မြန်တို့အားမပေးရပိတ်သက်တွေလည်းရှိတယ်မြန်တို့ကြိုက်တဲ့ပိတ်သက်တွေရှိတယ်လို့မကြိုက်တဲ့ပိတ်သက်တွေလည်းရှိတယ်အဲ့လိုပါပဲမြန်တို့ကအဲ့ဒါတွေကိုမကြိုက်တဲ့ပိသက်တွေကိုကြိုက်လအောင်ကိုကစူးစမ်းမယ်ကြိုက်နေတဲ့ပိသက်တွေကိုပို့ပြီးတော့မြန်နိုးလအောင်ပြန်ပြီးတော့ပို့ပြီးတော့မြန်နိုးကားကိုကြည့်ချင်လအောင်ပို့ပြီးတော့စူးစမ်းမယ်အဲ့ဒါလေးပဲမြန်နိုးစိတ်ထဲမှာထားပါတယ်ဘသူကပါပဲ compare လုပ်လို့မြန်နိုးအတွက် it doesn't affect me ပါဟုတ်